Say that.
ตาบีอ่ะขาจ้ะรอเสื้อกระเบนเต็ดเต็ดเสื้อตาบีอ่ะเนี่ยเราเนี่ยขาจ้ะยังมามาหนาเนี่ยดูอ่ะเปียกกว่าแบบเปียกกว่าบีโอเคแบบเปียกกว่านับจ้ะเสื้อกระเบนเต็ดบีอ่ะตะละตะละตุ้งเสื้อกงตัวเนี่ยเฉยมาไอ้มันนี่ก็ทำไมน้องหนาเนี่ยดูลงอ่ะเปียกกว่าไอ้นั่งเอาทับไปโอ้โหตาย ไอ้ที่ตัวเอ็นเตอร์91ดีวันมาปีบาร์เลยแล้วก็โอเคโอเคจะรู้นับเดียวจีบูบีเป็นเซบีบาร์จะรู้มีสาวสวยบาร์อะไรบ้างจะว่าใครใครโทรมาไนตี้วันแมคเคนิกเกียร์ปีบาร์เลยอ๋อไอ้เราชิบิจิโร่โทรมาเป็นเลยโทรมาเลยไอ้เราชิบาร์เลยโอเค จำได้ไหมครับยังจำหน่อยวะไอ้ที่ดูเวมาร์ไอ้ที่ดูเซเว่นเนี่ยปีวายมิวตาเราแกมรามีมาคลิปเดียวสิวะเลยโอเคอะคุณรู้ไม่เสียเวลาจีดูจะมาเลยคุณจะน้อยจะมาเลยมาคุณไม่ต้องเล่นอะไรไปจะมาเลยพี่จะไม่เจอเรื่องอะไรจะมาเลยอ๋อจำได้ไหมครับมาวิมีมาสิไอ้ที่ดูอินเตอร์เน็ตเวมาร์ไอ้ที่ดูเวมาร์แกนี่แกเนี่ยปีวายใช่ไหมต้องมีเรื่องเดียวสิวะเลย ไม่ใช่ไม่ใช่หรอก
ไอ้ดีว่าไอ้ดีดูอ่ะบ่มะแกนิกแกอ่ะบ่ไอ้ดาวชื่อบ่ได้คลีรอบ่ชื่อบ่อ๋อโอเคจม้ามีมีเด้มาขโมยเฮยอ่ะเดี๋ยวดูอ่ะရှင်อ่าโหอ่ะ83 ကဲမြမျိုးရေးပါ82 intake ပါ92 pပါတယ်မကနီကယ်ပါဟုတ်ပါဘူးနောက်ဘက်ကိုလှည့်ပြီးပြစ်ပြီးပါရေကလေးတွေပါဒီရအောင်အာပြေပြေလောက်ခေါ်ပါတယ်93 mechanical မှာပြီးတာပါအာမြက်ကိုကိုရဲ့မျိုးသမီးဖြစ်ပါတယ်ဒီလိုရောက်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 ရော
ကျွန်တော်တို့နောက်တဝိုင်းမှာဥမင်လိုက်ကောင်းကိုမောင်ဝင်ပြည်သူတွေပါမောင်ပေါ်နေပါဟုတ်ကဲ့ကျွန်တော်အာဒီတက်ပါအေဒီဒူးနဲ့ပြီးပါခင်ဗျာအိမ်အောင်ရှိပါလေခလေးမရှိပါဘူးခင်ဗျာဟုတ်ကဲ့တော်တော်ဆိုင်ဆိုင်ဟုတ်ပါဘူးဟုတ်ကဲ့ဟုတ်ကဲ့ကိုမောင်တော်တော်လိုက်ပါခင်ဗျာ nickname ကတော့ထီဆိုင်လို့ခေါ်ပါတယ် 82 mechanical ပါmerit status ကတော့ကိုထိုးရလို့ပါပဲစင်ကူမှာအိမ်တော်ရှိတယ်ကလေးတယောက်ရှိတယ်ညမပြေမတော့လူတွေပါအဲ့ဒါလေအဲ့ဒါပဲကျွန်တော်တို့အရင်ကလူတွေရောငယ်ကကိုသက်မော်ပါကိုသက်မော်ရဲ့မသမိတ်စိတ်ကထူးခြားတဲ့လေကျွန်တော်ပြောချင်တာတော့ကိုအောင်မော်ဆိုတာလေ1988မှာသူ့ရဲ့ကိုပါပဲကျွန်တော်1988ရေးခဲမှာဘိုးမော်တို့ကျွန်တော်တို့အားလုံးသိတယ်ကိုအောင်မော်လေမြေပြည်ကုန်းမှာအဲ့လိုလုပ်ထဲရတယ်ပြစ်ပြော်ပြန်လုံတော့ပါတယ်ကျွန်တော်ကြောက်ပါပဲအဲ့တော့ကိုအောင်မော်ဆုံးသွားပြီးတဲ့အချိန်မှာကျွန်တော်တို့ကြံခဲ့တာကိုသက်မော်အဲ့တော့ကိုသက်မော်မိတ်ဆက်ပေးပါဟုတ်ကဲ့ကျွန်တော်နဲ့ကျွန်တော်ကိုနှစ်ယောက်အတူတူဝင်လာပါ80နှစ်မှာကျွန်တော်ကတော့ကြောင်းပြီးသွားတော့ပေါ့93မှာပြီးပါတယ်ကိုခလေးနှစ်ယောက်နေပါမိမကတော့ရန်ကုန်မှာပဲရှိပါတယ်ကိုကရန်စင်ကူမှာတော့လူပူကြီးပါဟုတ်ကဲ့အခုစင်ကူလူပူကြီးကိုကျွန်တော်နှစ်ယောက်တက်တွေ့ပါပြီအခုလက်ဆက်ပြီးတော့ကိုရဲကျော်လူပူကြီးဖြစ်ပါတယ်ကျွန်တော်နာမည်ရဲကျော်ပါ82မှာဝင်ပါတယ်91မှာကျွန်တော်ကျောင်းပြီးပါတယ်မက်ကနီကယ်ပါအာ2006မှာမှကျွန်တော်အိမ်အောင်ကြပါတယ်ဆိုတော့10နှစ်အိမ်အောင်ရှိပါပြီခလေးမရှိပါဘူးကျေးဇူးတင်ပါတယ်ပြီးပါပြီပြီးပါပါအာ82 intake ပါ94မှာပြီးပါတယ်ပထရန်နဲ့ပြီးပါတယ်ဟုတ်ကဲ့ကျွန်တော်ဘဝပြည့်ရဲ့သမိုင်းမှာပြည်ကြီးမို့ဖောင်းတော်ဆိုတာအဲ့ဒါဟိုတလေးစားတဲ့ကျွန်တော်ဖြစ်ပါလေအဲ့ဒီကြောင့်အားလုံးကလက်ခုပ်ပုဒ်လေးတွေပြည်ကြီးပေါ်ကြီးပြေပါအောင်ကျွန်တော်ဆောက်ပြောတာအကုန်လုံးကဝိုင်းလက်ခုပ်ပြီးနေဟုတ်ကဲ့နောက်တစ်ယောက်ပါကျွန်တော်ခေါင်းကြီးတန်းထိုက်ပါ82 intake ကြောင်းလို့ပြီးပါဘူးခလေးလည်းမရှိပါဘူးကျွန်တော်နာမည်တေအောင်ကျော်ပါထေအောင်ကျော်မဟုတ်ပါဘူးဒီမှာထေအောင်ကျော်တယောက်တည်းရှိပါတယ်ထေအောင်ကျော်ရှိလားမသိဘူးဟုတ်ရှိတယ်ရှိတယ်ကျွန်တော်တင်ဟောအထင် 91 ပြီးပါတယ် EC နဲ့ပြီးပါတယ်အမျိုးသမီးရာအေးမော် 63 ပြီးပါတယ်နောက်မှထိုင်နေပါတယ်သမီးတယောက်ရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဒါပေမဲ့ရောက်ွက်ရှာလေးဖြစ်နေတော့အဲကျွန်တော်လည်းဘာပြောမှမသိတော့ဟုတ်ကဲ့ကျွန်တော်တို့ပြောတဲ့အတိုင်းပြင်လေကျွန်တော်ရေထဲမှာရှိပြီးပေါက်ကွဲပြီးပြောနေတာလေအကုန်လုံးပြောပြပါတော့ဟုတ်ကဲ့အခုအလက်ကျတာတော့ပြောလို့ရမလားဂျာပီကပြည့်ရအောင်ကျွန်တော်ဗိတ်ကပါဗိတ်ကဟုတ်ကဲ့ဗိတ်တိန်းနိုင်လို့ခေါ်ပါလေအော်ဟုတ်ကဲ့ကျွန်တော်ကဗိတ်ကလေဟုတ်ကဲ့ဗိတ်ကဘုန်းနဲ့ဘန်ကောက်နဲ့ဘောဘမန်နဲ့ချမ်းတချမ်းမရင်းမတီးကျွန်တော်ကကျွန်တော်ဗိတ်ကပါဟုတ်ကဲ့ဆက်ပြီးဗိတ်ဆက်ပါကျောင်းမှာပဲဝါဝါလေးနေတော့လူတွေကတိဝါဝါလေးဟုတ်တယ်အရင်ချက်တာပဲအစ်မဝိတ်ကလေးလို့ခေါ်ကြတယ်အဲ့ဒါကျွန်တော်လည်းမတိဘူးအဲ့ဒါကိုလေးနဲ့မတွေ့ရဘူးဟုတ်ကဲ့အိမ်ကောင်ရှိမရှိသားသမီးရှိမရှိရှိပါလေကျွန်တော်အာချမ်းပြာအာချမ်းမျိုးသမီးလေးနမ်မှုကျူဆိုတာနဲ့အိမ်ကောင်ကြပါလေမတည့်ရပါဘူးမတည့်ရပါဘူးအော်မတည့်ရပါဘူးမတည့်ရပါဘူး
92 ने देवा इलेक्ट्रॉन ने पी बारे ओके बा क्ले तो या ये चाली ने या मेंगले लिया तो चाली या वा वाली ओ लुयो ही फिट भी हैला सो तो सेट ले लो जा बारे भैया भैया चेकू दे बारे ओके ओके बा नो दिया चलो नौ दिन मई मा यू खाई ना मौबा हूं चलो नौ दिन मई से तो जो रहा हां जना रहा गुठे में मा 91 सेवे ने भी बारे हां वा ए नानो सी बारे खले री रो मसी बा बात भी नहीं सी वो ओके ओके ओ ए नौ दिन था यू या से से सी भी सी सी भी आ दी खबे हां मैं लो ने रो मसी दी बा ओके चना 91 मैकेनिक है वा ठे आओ जाओ आ या जाली में आसी बा है ता ओके मैंने कहा चलो सुबह जुड़ा जुड़ा पाए मा खोबरो चलो केएफसी छुई जा रहा बा और चलो तू ताला टूटूली चलो मैं से भी लो बा है तू महेशी पाला और दी हो सो चलो ने टुई रे छी बा तू हो चलो ने टुई हो ला बा है सो बोलो तू हो तू महेशी हु सो दो สิงคโปร์มาတော့လူပြိုကြီးပါမက်ကောင်းမှာနေပါတယ်စင်ကာပူမှာတော့လူပြိုကြီးပါမက်ကောင်းကြီးလူပြိုကြီးပါထောင်းကိုဟာ96ခုနှစ်နဲ့ပြီးပါတယ်မက်ကောင်းမှာရောက်ကြရှိပါတယ်ကြောင်းပြီးပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒေါက်တာရှိပါတယ်ဟုတ်ကဲ့ခုကိုစိုးဝင်းတို့ဆိုဝင်းတို့ပါဆိုတော့မဟုတ်ပါဘူး 82ဝင်มาတယ် 91မှာပြီးပါတယ်ဘာပြီး คลีนเนียร์ရှိပါတယ်မှာသူ့လျှောက်ပြေးနေတာကြာလို့คลีนเนียร์လျှောက်ပြေးနေတာတော့ကျွန်တော်ခလီးဟုတ်ကဲ့ကျွန်တော်နာမည်ကတော့မမဟောပါ81 ओके ये लोग सब से ले लो बा और क्लेन है ओके ओके नाउ अलेटर लूप ये ဖြစ် ပါ रे ओके ကျွန်တော်နာမည် कुंडली को बोलनी बा ကျွန်တော်တို့ချောင်းနေဆိုပေမဲ့လေကိုမေလောက်တက်ခဲ့ရပါတယ်အဲ့လိုတက်ခဲ့ရတဲ့အကြောင်းအရာတွေကြောင့်အသက်တွေလည်းကြီးသွားတာပေါ့နော်အဲ့တော့မင်းမကြီးလည်းနောက်ကြတော့ကျွန်တော်မှာတားပြောက်ရှိပါတယ်အဲ့ကောင်လေးကအခုတော့ကြောင်းပြီးတော့ပါပြီဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်နောက်တစ်ခုဆက်ပြီးပါဦးအေဒီ 87မှာပြီးပါတယ်တင်းတင်းနိုင်မှာမက်ကန်87မက်ကနီကရပါမအားရတော့ရီဂျင်နယ်နောက်ဆုံးဘက်ကနေပြီးတော့ဝင်လာခဲ့တဲ့လူတွေပါဒီပွဲကိုဖိတ်ကြားပေးခဲ့တဲ့မြန်မာတွေအကုန်လုံးလည်းကျေးဇူးတင်ပါတယ်အွန်လိုင်းဗီဇာလုတ်ပေးခဲ့တဲ့ကိုကျော်နိုင်အောင်လည်းအများကြီးကျေးဇူးတင်ပါတယ်တမီးလေးနဲ့အတူလာခဲ့တာပါတမီးလေးကမင်းလေးကဆန်လို့ဆာမအရန်ပြန်မှန်းသွားလို့ဒီနေ့မလိုင်းနိုင်ခဲ့ပါဘူးအားလုံးရ
လေးတော့လေအဲအဲ့ဒါလေးချက်ပါစီပါလေစားပါပါလေမနေ့ကပြန်မလို့နေခဲ့တာမိုးခိုင်မ82ဝင်ပြီ92မှာပြပါလေခလေးတယောက်ရှိပါလေအောင်မြောက်ဝင်းမှာ82ဝင်ပြီးတော့92မှာပြီးပါတယ်ကျွန်တော် EC ရပါအဲပါနှစ်ယောက်ရှိပါတယ်ကျွန်တော်ကတော့နေဝင်းနိုင်ပါကျွန်တော်ဝေဘွားခင်ရက်ကတော့အလွန်တရာနာမည်ကြီးခဲ့တယ်ဘကုန်းမှာရေကြီးတော့လေစင်းရဲ့ခုနေဥညာတော့ကျွန်တော်တကြောင်းနဲ့တက်လာခဲ့တာပါကြောက်လားဟုတ်ကျွန်တော်နာမည်နေဝ
ော်နာမည်ကြီးတဲ့ရက်ကနေလာခဲ့ရပါပဲပဲခူးတိုင်းဇီရိုမျိုးပါပဲဒီကဘာလို့နာမည်ကြီးလဲဆိုရင်ပဲခူးပါရေကြီးတော့လေကြီးတဲ့ဥညာဝင်းနဲ့ကျွန်တော်နဲ့ကတကြောင်းနဲ့တူတူတက်လာပြီးတော့ဒါကြောင့်ဒီကောင်ကိုပြလို့လေတော်တော်အတန်တက်နေကြပါလေ။ကောင်းကောင်းချင်းချီချပေးပါခင်ဗျ။ဟုတ်ထောက်ကွာ72ခုနှစ်မှာကျွန်တော်ရာကုန်စက်မှတ်တက်ကိုဆိုရောက်ရှိပြီးတော့ထောက်ကွာ90ခုနှစ်မှာမက်ကနီကယ်နဲ့ကြောင်းပြီးခဲ့ပါလေ။ကျွန်တော်မှာတမီ2ယောက်ရှိပါလေခင်ဗျာ။ဟုတ်ကဲ့။ကျေးဇူးပါတယ်။အခုဆက်လက်ပြီးတော့နောက်တစ်ယောက်ကိုမိုက်ခရိုဖုန်းကြီးကပ်ပေးပါအောင်ကျွန်တော်နာမည်ကျော်ထူးပါ92 82 92မှာဖြစ်ပါတယ်ကျွန်တော်အမေသမီးအရောဘကမေသူရင်းကမေကာလေဂျူရီထောက်ပြပါလေဂျူရီထောက်ပြပါလေဂျူရီထောက်ပြပါဟုတ်ကဲ့ပါလက်ဆုံးပါလေးကျန်းပါပဲသားတယောက်သမီးတယောက်ရှိတယ်အဆုံးလိုက်တိုက်တယ်လူဆက်တာပါโอเคตรงปัดทาบะเวยောက်จิชาลีเดียวอัจฉากลีเดียวโอเคครับเนี่ยมาทาบะเวรอบเดียวกูไปเสร็จไปบ่าวครับอาจารย์โอเคฮาวยูโอเคฮาวยูโอเคบะมาลูบะมาเนี่ยไปมาเดียวตรงว่าบงยาว่า MCN เนี่ย Fine thank you my friend see you งัวได้ป่ะအဲ့ဒီသူငယ်ပြီးတော့နေဝမ်းမှာပြီးပါပဲ electric ရပါ clean ရောက်ကြည့်ပါလေတားကြောက်တမီးကြောက်ပါဟုတ်ပါလေဆုံးလိုက်ပါ Hello မင်္ဂလာပါအားလုံးတွေ့ရဝန်တာပါတယ်ကျွန်တော်နာမည်ကျော်ခင်ပါဖန်ရနေလာပါတယ်1982ခုနှစ်မှာရန်ကုန်စက်မွတ်တပ်ကိုတက်ပါတယ်ခုလိုတွေ့ရတာရန်ဝန်လဲတာတယ်ဝန်လဲနေပါတယ်ကျွန်တော်တို့ခုလိုမျိုးပြန်ဆောင်ကြတာဟိုဒီ Facebook ရည်ရှိလို့ပေါ့နော်အရင်တော့ကျွန်တော်တငယ်ချင်းတွေကျွန်တော်မမျှော်လင့်မနဲ့မရှိတော့ဘူးထင်တယ်ကျွန်တော်တငယ်ချင်းတွေမရှိကြတော့ဘူးလို့ကျွန်တော်ရှင်ထဲမှာစိတ်မကောင်းဘူးအိမ်မက်ထဲမှာမက်တယ်အခုဆိုရင်ကျွန်တော်ဆုံးနေကူမျိုးသားနဲ့ကျွန်တော်နဲ့ပါတနာတွေကျွန်တော်ပုတ်ပါ1 2 1မှာပေါ့နော်ပတ်စီရတော့နေတယ်ဒီကျွန်တော်စာအုပ်လေးတုတ်ပေးခဲ့တယ်သူစာအုပ်လေးမှာသူလက်မှတ်လေးထိုးရတယ်ကျွန်တော်အခုချိန်ကြီးပြင်နာပါတယ်အခုသူကျွန်တော်ပြောပြတယ်ကျွန်တော်စိတ်မကောင်းပါဘူးပြီးတော့အခုလိုမျိုးကျွန်တော်တို့ပြန်လဲစုံတွေ့ဖို့အတွက်အားလုံးဝိုင်းမီးစပွန်ဆာတွေပေးကြတယ်အခုလိုမျိုးဖြစ်လာအောင်ဝိုင်းတော့အားကျုံမှန်တက်လုပ်ပေးကြတဲ့ငွေချင်းတွေကိုချက်ကြီးပါဝင်ပေါ့နော်အားလုံးအထူးကျေးဇူးတင်ပါတယ်အားလုံးကိုအကြောင်းမသားပါတယ်တွေ့ရတာလေဘယ်လိုပြောတော့ငါကျွန်တော်တကယ်ပြမကူဘူးရင်းပေါ့နော်ကျွန်တော်ကိုကြီးလို့လည်းခေါ်ပါတယ်ကိုထွန်းကြီးပါအားလုံးကျေးဇူးတင်ပါတယ်โอเคတစ်ခုချက်သွားတယ်ခင်ဗျာတော့တစ်ခုချက်နဲ့ကျွန်တော်ရေးပြပြပါဦးအားလုံးတော့သိထားတာတစ်ခုလက်မဖိုးလို့ဆိုလားပါဆိုလားအဲ့တော့ဘောင်းကြောင်းရှင်းပြပါဦးခင်ဗျာကိုလေးလုပ်ပြီโอเคကျွန်တော်ကလေးတော်တော်ရှိပါတယ်ယောက်ျားလေးနှစ်ယောက်မိန်းကလေးတစ်ယောက်ပါအရန်ငယ်ပါတယ်1998ခုနှစ်ဖောင်တန်တသက်တကျွမ်းနေလွန်မြောက်လာတဲ့နောက်ပိုင်းမှာကလေးယူရတော့ကလေးကတားငယ်နေပါတယ်။အားလုံးကျေးဇူးတင်ပါတယ်။ဟုတ်ကဲ့ခင်ဗျာကျွန်တော်ဘောဘောရှင်းစစ်ရှိရေတော့ကလာမှာဟိုအတီတဲ့ပြီးခါရတဲ့ထဲမှာစန်နီပါပါရဲ့သူအကြောင်းကြောင့်မလာနိုင်ပါဘူးကိုကျော်ခင်ကြီးကတော့လာပါတယ်လေစိတ်မှာသူ့ကိုတွေ့တာနဲ့တခါလေးခေါ်သွားပါတယ်အပီဂရိတ်ချင်းကောင်တာကိုကျွန်တော်ဆုတောင်းမှာရက်တဲ့အချိန်မှာသူ့ကိုခေါ်တော့သူကမျက်လေးရေးနေကျွန်တော်ကိုကြည့်တယ်ကျွန်တော်ကလိုက်တာသွားလို့ဘာမှမဖြစ်ဘူးလို့အဲပြီးတော့ကျွန်တော်ကလာဝကကောင်တာရာရှိကိုကျွန်တော်သွားပြီးပြောပါတယ်တော်မေးဒီဂရက်ဖစ်ကကြည့်မေးလို့အဲ့ဒါကြီးမေးလို့ဒါမျိုးတွေမလုပ်နဲ့ဆိုတော့ဟဲ့မေးအေးဆေးစောင့်နေတယ်အဲ့ဆိုဒါအစ်ပြောကြည့်ရမလားဆိုတော့ဘာလို့ချက်လဲခဏလေးစောင့်ဆိုကျွန်တော်ဘယ်လိုတော့ဝင်ပြီးလိုက်ခရီးရောဆိုပြန်အဲ့ဒါသူကမယုံဘူးတဲ့တရားစင်ဘူးကရရှိရေကျွန်တော်ပလင်းလုံးပြေးတာမယုံဘူးတဲ့ကျွန်တော်ပြေးတာသုံးသိန်းမကျော်ဘူးဗျအဲ့ဒါကိုသူမယုံဘူးသူ့ကိုကျွန်တော်ကယ်လိုက်တာနော်အဲ့ဒါကို anyway ဘာလို့ဒီကျွန်တော်ရဲ့တကယ်ချင်းနော်ဟိုသေရောပြန်ဟိုခေတ်တော့ကြိုးပြန်
से कभी आवा मैं तो बाहर आ गया हूं सामने तो टोनी ने वा गोलो गोली लोले खो जा रहे एडी टू एडी टू भी आओ चाल ले मत भी इन ले मत जा रहे बाबू ओके ला ले लो ब्राउन ला ले ला गया है बाबा ऐसे के हुआ लगे जी ने को चेतु दे मारे ले दो ကိုယူဝင်ကြွားစားနဲ့ကျွန်တော်နည်းနည်းပြောနေတာပါကိုထွန်းညင်ကြီးကိုကျွန်တော်တကယ်ရင်းနှီးတာပြီးခဲ့တဲ့ဒီမန္တလေးကေတော်ရင်သွားတဲ့အချိန်မှာဒါကျွန်တော်မန္တလေး၃ငါးသွားတဲ့ခါဒီတတိယအချိန်မှာကိုထွန်းညင်ကြီးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကတော်တော်လေးရင်းနှီးနေဒီအရန်သဘောကောင်းတယ်ပေါ့နော်အရန်သဘောကောင်းတယ်မန္တလေးကလည်းလူတွေသေးမရှိမဟုတ်တာမန္တလေးကအကုန်လုံးလိုက်အဲ့ခဲ့တယ်ခင်ဗ
ကိုတို့ညီညီဘယ်နှစ်တန်းအောင်လဲလို့မေးတဲ့ခါကျတော့ကိုတို့ညီညီကဒီနိုင်တီဝမ်ပရက်စီအကုန်လုံးနဲ့ကိုသူကတကယ်လိုက်ရောညီတွေနေပြီးတော့အခုအချိန်မှာဆိုလို့ချင်းဒီမန္တလေးရဲ့အရန်အောင်မြင်နေတဲ့ရွှေစင်တိုင်းဆိုတဲ့ဒီပိုးထဲလုပ်ငန်းကြီးကိုသူကဒီမန္တလေးမှာတော်တော်လေးအောင်မြင်လုပ်နေတယ်ကိုတို့ညီညီကျွန်တော်ကဒီနေရာနေပြီးတော့ဟိုအเจ้าမပြည့်ပဲအရန်ပဲဂုံယူမိတယ်ဆိုတဲ့အက
ကျွန်တော်ကစာရေးကဆယ်စင်တာတက်ရောဘာကမ်ပဏီမှာလုပ်လုပ်နေပါတယ်ကျွန်တော်အိုင်လန်မှာပါကျွန်တော်အမျိုးသမီးနဲ့ကျွန်တော်သားသမီးတွေအတူပါပါကလေးနဲ့ရောက်ရှိပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ခင်ဗျာကျေးဇူးပါတယ်ခုလိုမိတ်ဆက်ပြီးတဲ့အတွက် now the lesson can be အဲတန်းစောဦးပါအဲ82ဝင်ပြီးတော့92မှာကမ်ပဏီနဲ့ပြီးပါတယ်အဲတကယ်ရင်းနေကုန်ပြန်ဆုံတွေ့ရတာဝမ်းသာပါတယ်စီစဉ်ပေးတဲ့လူတွေလည်းရန်ကျေးဇူးတင်ပါတယ်ဟိုမှာပြလာတဲ့တကယ်ရင်းနေအားလုံးကိုလည်းတကယ်ကိုဝမ်းထဲလိုက်လေးလေးကျေးဇူးပါတယ်ဟိုမှာတန်းနှစ်ယောက်မွေးထားပါတယ်ရွယ်လေးရောက်ပါပြီဟုတ်ကဲ့အဲ့ဒီလေးတန်းကြီးကဖြာရောင်းနေသလိုပါပဲဟုတ်ကဲ့ဒေါက်တာဘေးဆက
ပါတယ်ကျွန်တော်မျိုးသူပြပခေမှာဟုတ်ကျွန်တော်နာမည်မြင်ဝဲပါခင်ဗျအေဒီတူအင်တိတ်ပါကျွန်တော်ပြီးပါဦးခင်ဗျအိမ်တော်ရှိမရှိလက်ရှိအခြေအနေလေးလည်းပြောပါဦးဟုတ်ကဲ့အိမ်တော်ရှိပါတယ်ခင်ဗျအရောင်းဝင်ပါတယ်ခင်ဗျမနေ့တော့ကတော့ကျွန်တော်လူပူကြီးလို့ပြောတာပဲဒါလည်းကိစ္စမရှိပါဘူးနောက်မှကျွန်တော်ရှင်းပါမယ်ဒီကိစ္စကိုဟုတ်ခင်ဗျဟုတ်ကဲ့နောက်တစ်ယောက်ကိုမိုက်ခရိုဖုန်းလေးပေးပါဦးကျွန်တော်ကတမိုးပါ82 intake ပါ91မှာမကင်ကင်နဲ့ကြောင်းပြီးပါတယ်အိမ်တော်ရှိပါတယ်တမီးလေးတယောက်ရှိပါတယ်လူကြီးပါဟုတ်ကဲ့ဟုတ်ကဲ့မိတ်ဆက်ပါတင်းစိမ်းမှာ82မှာဝင်ပါတယ်93မှာအီလက်ထရောနစ်နဲ့ပြီးပါတယ်ကချင်ပြည်နယ်ဟိုပင်ကနေလာခဲ့ပါတယ်အလုံးတို့တွေ့ရတာဝမ်းသာပါတယ်ဟုတ်ကဲ့ခင်ဗျာကျွန်တော်တို့လက်ဆုပ်ဆောင်ရေးချားနေပါတယ်တမီးတယောက်ဖြစ်ပါโอเคครับเดี๋ยวอะคุณโหปีนเนี่ยอยู่ตรงมา
Singapore yau, tala. Jadi lembut ni jadi saya aku menurut ni, kau tidak gula lah, jauh di bawah tu bare. Kau kunci tu ini kau dah lalu, yau dah lalu aja. Tapi yang kau kunci tu tu bare. Jangan nama esok tu apa? 82 mah R&D buat mana? 91 mah mekaniknya ni buat mana? Jangan waktu itu mau siapa? Siapa lagi yang saya tu naik mana? Jangan kau intro apa? 82 ni 95 di jumpa kita apa? Siapa ni buat mana? Tanya yang siapa? Okay, jadi buat mana? Aku alih jari, nanti aku masih buat apa dia? Home haru apa? 82 ni when biro 92 mah siapa ni buat mana? Memang dia orang terminal dia siapa le? Okay, nampak dia orang terlalu jelek, salah sih lelu, jono terbaru le. Okay, kemudian kita jono kena pi satu dua bila me. Jono dah dah dekoma, yang gua semua tengok tu ma, apa mau kalu bar? Oh sorry, segera suai ni lo. Tui, tui, tui. Jono nama ni lelu wa, 82 awal mana, 93 masih berada cawu bila kerja. Okay, jadi lo Sri Mandala baskalain pasai, kau tu si mas, kenya basi, si kuna si sesalaji lo boleh dia. Jadi lo tahu si lo tahu si dia, miba dia, ku kucuyu ni sahaja dalu, ya babi. Okay, nanti dia bisa miba kau dia. Di kalai jalan, mau dia di mana kau dia? Mau dia Malaysia lah, mana? Edi tu, nadi gua mau sebenarnya apa? Tapi dia cari aku jalan. Okay. Jangan jangan lor, tiro ti bare, sura lira lira, jangan ucap senoli bodo. Okay, nampak macam ini bawa aku dia. Jangan aku dengan semua, jangan edi tu mau kemana? Nadi gua masih sebenarnya bi bare, tapi dia awasi bare. Okay, aku dengan semua ti bare, sebenarnya tapi dia awasi lebih awal bare. Jangan nama Zoto Mema. Jangan editu ma session di mari hari usah di wayang ke barai. Nanti tu ma pipa barai elektronik apa? Kemudian yang siapa? Okay, kuch okay. Biar jangan le fasiya simbet session di kure session dia ni biar ma tuah easy le pipa barai. Jangan lo nickname ni le sini jangan lo korang daju hobi. Okay, nanti aku bisa pipa aku dia. Okay, jangan amu ba. Jangan editu aku ma le. 91 mah, lelaki ni lebih apa? Okay, kerja. Tapi ni awasi barai. Tapi ni awasi ni lu, jauh barai. Jom kawal weh mah. 82 in day, 92 sebab ni lebih apa? Okay, sebab 82 in day dek. Kawal weh, jauh barai, lu boleh lu. Kau tak ikhlas jalan larang tu. Jalan ni awasi barai. Jadi orang jauh jauh mah. 83 we mare, 93 mah, jauh lebih bare, sebaya apa? Tak jauh lebih awal siapa? Okay, tapi sini bisa baru lebih tu ya, jauh. Nanti ya. Pima diub jang. Jadi. Mohi ma, 82 mana? 92 lebih bare, mekanik mana ba? Tahu apa? Aduh, cenam juga demi jin ya, cenam juga demi jin. Kalian ni awal siapa le? Tanya awal siapa le? Kenapa le? Hei, kumpul ni ye, mesti di mana yang dia buat lupa le? Okay kerja. Lepas mana yang sih dia pergi tahu? Okay, nanti apa? Ni langsung apa? 82 miro, 91 macam siapa le? Macam ni kena pergi apa? Tapi jauh lebih awal siapa le? Jangan kuma bawa ini, kita semua lepas cakap, tapi jangan dia sih lelu jadi orang, jangan tu orang dia barang, jangan mah domestic helper, tarik akang ya lorn, biar nolol dulu, jangan dah barang, mana saya jangan mah cari dia barang, umi leh jauh barang, tapi kalau jangan tu barang, jadi tu barang, baru saja jangan tapi ayam lah, betul aku. Okay, 82 ma, 92 ma biri, cawan biolo tu ni nilai lah.
Okay, mechanical ni dia mah, tapi dia awal sih deh. Singapura ni ni lah. Di ni so, ada ni sendiri mah, gitu. Okay, kita tulen itu proses ni dia dia dah ni lewe, cuma ni lewe kau. Ayah, payah, suci, kaji baru le. Atau yang berapa? Kalau ceru, nalo bila ni, nabi aw, bisa bila aw. Tinggal le cara, tu cuma ni. Seni, seni. Cuma ni mah. Wah, ini tuh mah wemin, nanti gua mah bila lah. Mau tu mian, nanti tuh gua kain ini le mah. Keliru masih. Okay, jadi cuma ni, bila macam ni semua bila bila baru nabi aw. Meja bau ke mana? Meja bau ke mana? Cepat macam ni le, macam ni le. Ho, elu meja bau ke mana? Cepat, alu macam si jenama. Ini sendiri. Okay. Nampak dia macam ni bau ke mana? Oh, cepat, soalnya apa? จนเราว่าป่ะไม่ก็จะเยอะป่ะโอเคเอ็งเอาชิบิชิตอนนี้ชิบิเอ็งเอาชิบะเอ็งเอาชิบะนะทีมนี้เอาไหนโอเคจริงๆจะมาเลยเราเรียกกูไม่รู้ฟังไม่รู้เปล่าใครโยมันดีฮะเช่นนั้นเออโอ้โหจอดรู้จนนั้นเนี่ยแต่งทำมาทำไมอ่ะไม่กันดีแกวะไหนนี่ว่ามาบีบาร์เลยไม่มาชิบาร์เลยคลีนเนี่ยเอาป่ะคลีนเลยอยู่ยาวนี่บาร์บี สิงห์วันนี้บาร์เลยฮะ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 ฮ
Oh, you are ကျွန်တော်စိတ်ပိတ်စီတော်တော်များများဟိုအသက်ကြီးတာတော့ကျွန်တော်ရုပ်တရားပြုတ်ပြေးပြီးတော့ဒါပေမဲ့လို့ဆိုတော့မားတွေတော့မယ်ကျွန်တော်ပြောချင်တာရုပ်သူရုပ်တော်တော်မားတွေရုပ်မားတွေပေါ့ဗျာနော်အဲ့ဒါကိုပြောပြီးခဲ့ပါတယ်ဟုတ်ကဲ့နောက်တစ်ယောက်ဆေကဘူးကဘာပြောချင်တာရှိခွင့်လို့ပြပါရပါတယ်ဟုတ်ကဲ့ဝင်ကလေးအိုယန်ဝင်လင်းမှာအိုယန်ရုခေါ်လို့ရပါတယ်ဝင်လင်းရုခေါ်လို့ရပါတယ် ကျွန်တော်နာမည်အိုယန်ဝင်လင်းမှာအိုယန်ရုခေါ်လို့ရပါတယ်ဝင်လင်းရုခေါ်လို့ရပါတယ်ကျွန်တော်မကန်နီကရပါအိမ်ကောင်ရှိမရှိလူမျိုးကြီးလားသိကြလို့ပါဟုတ်ကဲ့အိမ်ကောင်မရှိသေးပါဘူးတန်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 တန
မှာဖြစ်ပါတယ်အဲ့ကျောသိန်းနဲ့သွားတယ်ရှေ့လုံးပါပါโอเคนอกจากพี่ยောက်ลาได้เจอเราเนี่ยตะเกียจนี่ตะเกียจนี่ไม่เสร็จไปหรอกโอเคจมัดดิไนมา82มาဝင်ပြီးတော့91มาอิเล็กทรอนิกส์เนี่ยจองပြီးပါတယ်ตา2ယောက်ရှိပါတယ်ตาကြီး16နှစ်ตาငယ်10နှစ်ပါသမီးရှင်နေစင်းပေးလို့ရပါတယ်โอเคမှတ်ပါกว่าโอเคจมัดဆက်ဆက်ဝင်มาเออ82ก็ဝင်ပြီးတော့91มาပြီးပါတယ်อิเล็กทรอนิกส์เนี่ยกูเซ็งมาနေတယ်เฮ้อภิวีก็ကျွန်တော်သိတာတော့ဟုတ်တယ်อภิวีอภิวีขอบคุณขอบคุณโอเคอภิวีพี่เจอกันแล้วเดี๋ยวเราไปต่อเอาติ๊นี่ป่ะ82มาဝင်มาတယ်91มาแมคานิคเนี่ยจองပြီးပါတယ်ตะมี้เล่เดียวရှိပါတယ်ကျမအမျိုးသားတော့အလွန်နာမည်ကြီးတဲ့ကိုနတ်ဆိုးပါအားလုံးသိကြမယ်ထင်ပါတယ်အခုလောလောဆယ်တော့ရေကုန်ရောက်နေပါလေအားလုံးကိုကျေးဇူးတင်ပါတယ်ကျမတို့သံသဝင်မှာ
82မှာဝင်ပြီးတော့91မှာ7နဲ့ចောင်းပြီးပါတယ်ရန်ကုန်မှာနေပါတယ်အဲအိမ်တော်မရှိသေးပါဘူးခင်ကျော်ညာနေပါပြီခင်ဗျာရေဆောင်ပြေးပြီးခဲ့ပါယောက်ျားလေးတကယ်ကြီးတွေအားလုံးကိုကျွန်တော်တို့မြစ်တရားဆံမှာတယ်ဒါဗီဇာစုဖွဲ့ဖြစ်တဲ့အတွက်ကြောင့်ကျေးဇူးပြုပြီးရေခုံရေးပြီးခဲ့ပါဟုတ်ကဲ့ကျွန်တော်တို့မိတ်ဆက်လေးပါဦးကျမနာမည်ခင်မင်းသားမှာ82မှာ RNDO ဝင်ပြီးတော့91မှာမက်ကနီကနဲ့ကြောင်းပြီးပါတယ်အခုရန်ကုန်မှာနေပါတယ်အခုလိုမျိုးဖိတ်ကြားရတဲ့တငယ်ချင်းတွေနဲ့အကျိုးဆောင်ပေးတဲ့တငယ်ချင်းတွေအကောင်အလုံးကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့သူကသင်ချင်တော့တခုရှိပါတယ်သူကပြူကြီးပါသူ့ကျောင်းလုံးကတစ်ဖက်ကြိုက်နေတဲ့ဘေးကကျတော့လက်သေးတော့ဘာလဲခင်ဗျာโอเคอารมณ์ดีออกเสร็จแล้วโอเคเออเราจะรู้อารมณ์ไม่เสร็จพี่ได้อซีเน่พี่มีส่วนอยู่คุณต้องอยู่เลยฮัลโหลนี่แหละจําได้ดุริยาอซีเน่มาก็ไม่ยอมอ๋อโอเคตัวไม่พี่หรอกโจเลยโอเคเออฉันน่ะแหละวินบัวอ่ะ82 91มาฉันอยู่ตะมีอ่ะเราโหตะบวยมาอ่อช้องเดียวป่ะบ้านเล็กเดียวฉิบาเลยအလုံးကျေးဇူးတင်ပါတယ်မေမေဖေအဲကျွန်တော်နာမည်ကမော်ဝေးပါကျွန်တော်ရဲ့မျိုးသမီးကတော့မန္တီလာဆိုးပါပဲကျွန်တော်က92မှာပြီးပါတယ်ကျွန်တော်က82ဝင်တယ်ကျွန်တော်ရင်မြောက်ကိုကျွန်တော်ခင်လို့ကျွန်တော်92တိရောနေပါတယ်ကျော်ထူးကကျွန်တော်ကိုပြောပါတယ်မော်ကြီး92မှာပြီးရအောင်နဲ့အဲ့လေကျွန်တော်က